Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အတွက်ဒုတိယသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်တိဆက်ပေးခြင်းသတင်းတွေကတော့ MNDA ကိုအပြည့်ရဖို့တရုတ်ကပြောတဲ့အခါမှာတခါတည်းအပြည့်ရသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီလေးအကြအပြည့်ရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တင်ပြဆွေးနွေးထားတဲ့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုဖိုင်ပေါ့နော်သူရဲ့အသေးစိတ်သုံးသပ်ထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာကျွန်တော်တို့ကိုစီးရဲ့ဗီဒီယိုကြည့်ရမှာဖြစ်ပါရင်နော် Okay ကျွန်တော်အရင်ဆုံးဒီဆရာလူမြတ်ကျော်သုံးသပ်ထားတဲ့ဗီဒီယိုဖိုင်ကိုအရင်သွားကြည့်လိုက်အောင်နော်မသွင်းတော့ဈေးနှုန်းတွေတက်ထိန်ချုပ်လိုက်ပါဒီမှာအတွင်းကိုမှန်သမျှကိုလုံးဝမသွင်းတော့နိုင်လောက်တဲ့အခြေအနေကြီးဖြစ်လာနေပါပြည်တွင်းထွက်ကုန်မှန်သမျှဟာလည်းနေဆက်ပပလဲကိုတိုင်းသားတော်လည်းတက်တည်နေ PDF ပူပေါင်းတက်တွေတိုက်ခိုက်သိမ့်ပိုက်မှုကြောင့်ကျွန်တော်တို့ပြည်တွင်းထွက်ကုန်နေရာလည်းပြည်ပကိုထွက်ကုန်အင်မတန်ခက်ခဲသွားတဲ့အခြေအနေအဲ့တော့စစ်ကောင်စီဟာနိုင်ငံသားငွေလုံးဝမရှိတော့ဖြစ်သွားပြီသူစစ်တိုက်ဖို့အတွက်သာဒီနိုင်ငံသားငွေကိုအကုန်သိမ်းပြီးတော့ကျန်တဲ့နေရာတွေမှာဈေးနှုန်းတွေကုန်ဈေးနှုန်းတွေထိန်းချုပ်လို့မရဝယ်လို့ရောင်းလို့မရှိတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပြီးတော့ညီမရှိပွားရေးဟာတုံညဒီရီအောက်ရောက်သွားပြီလို့ကျွန်တော်တိတ်တိတ်ပြောလို့ပါတယ်စိုက်တဲ့ပညာရှင်ခေါ်လာခဲ့ပါလက်ရှိစံသေးစီသေး73စီသေးလက်ရှိစာဝင်နေရေးလုပ်ငန်းခွင်လက်ရှိတနေ့တာတနေ့လောအားကလက်ရှိငွေလဲနှုန်းလက်ရှိဗန်တွေကထုတ်ပေးတဲ့မင်းမချောက်သေးတဲ့စက်ကူအခြေအနေတွေကိုတုံ့တက်ကြည့်လိုက်ရင်ဒီနိုင်ငံစီးပွားရေးလုံးဝဖက်စစ်တပ်ဖျက်ဆီးလိုက်ပါပြီစီးပွားရေးပြတ်ရင်လူမျိုးရေးပြတ်မယ်အချင်းဆိုင်တာပြတ်မယ်ပညာရေးပြတ်လာမယ်ကျန်းမာရေးပြတ်လာမယ်စစ်ရှုံးနေတဲ့ဖက်စစ်တပ်ဟာပြည်သူလူထုနိုင်ငံသူနိုင်ငံသားဘယ်လိုပဲပြက်ပြက်ဒီကောင်တွေအာဏာအတွက်ဒီကောင်တွေရုပ်ရုပ်ပေါ်မှာချန်စီနေစေပါအဲ့တော့တပ်တော်များတွေကိုလိုတလောက်အထုတ်လိုက်ထုတ်ပေးလိုက်ပြီးမှတရားမဝင်ငွေကြေးတာကျင်ညာလိုက်ရင်ကျွန်တော်တို့ကတက်ကွဲပြီးတာကိုတတိချက်ပါတော့ဖက်စစ်တပ်မလုံရဲတာဘာမှမရှိပါဘူးလူတွေတက်ရဲတယ်မရင်းကျင်ရဲတယ်ဓမြတက်ရဲတယ်ရွာမီရှုပ်ရဲတယ်တိုင်းပြည်ဖျက်ရဲတယ်ဒီကောင်တွေမလုံရဲတာဘာမှမရှိတတ်တစ်ချက်နောက်တစ်ချက်ကဇူလိုင်လ31ရက်နေ့အရေးပေါ်အခြေအနေတက်တန်းကုန်တော့မယ်ဖက်စစ်တပ်မင်းအောင်လိုက်ဖက်စစ်တပ်ဟာတက်တန်းတုံးမလားဘယ်လမ်းကိုရွှေ့မလဲဆိုတဲ့အရွေးတစ်ခုကျွန်တော်တို့တုံ့တက်ကြည့်အောင်အဲ့တော့ဒီလိုတက်တန်းကုန်ကန်ဒီရပ်ပိုင်းအလို့ဟာတရုတ်နိုင်ငံဟာတိမ့်စိန်ကိုခေါ်တွေ့ပါတယ်ကျွန်တော်တို့ပါခေါ်တယ်ဗန်တောင်းငါချက်ဝဲစိုးဝင်းကိုခေါ်တွေ့ပါတယ်စိန်လန်းစုပြည်ကြီးကိစ္စနော်ခေါ်တွေ့အပြီးမှာနိုင်ငံရေးပါတီ၄ပါတီကိုခေါ်တွေ့ပြီးတော့ရွေးကောက်ပွဲလမ်းကြောင်းကိုငါတို့လိုလားတယ်2008အောက်ကရွေးကောက်ပွဲလုပ်စီချင်တဲ့အရေးအယောင်တွေပြလိုက်ပါတယ်မင်းအောင်လိုင်းကိုလူစားထိုးမယ်မင်းအောင်လိုင်းကကာချုပ်နေရသွားတိမ့်ဆိုင်ကတမရလုံအယောင်ပြတမရလုံကာလုံကမင်းအောင်လိုင်းကြိုင်လာမယ်ဒီလိုပုံစံမျိုးလိုလားတယ်ဆိုတဲ့အကြောင်းမင်းအောင်လိုင်းကိုအချက်ပေးလိုက်ပါတကယ်လို့မင်းအောင်လိုင်းကတရုတ်ရဲ့မီးစိမ်းပြမှုကိုလက်ခံခဲ့ရင်လာမယ်ကာလုံတက်တန်းမတိုးတော့ဘဲနဲ့လာမယ် sorry အရေးပေါ်အချိန်ကြီးကာလတက်တန်းမတိုးတော့ဘဲနဲ့ရွေးကောက်ပွဲလမ်းကြောင်းကိုဆွတ်တင်သွားပါနောက်တစ်ချက် MNDA TNL ရလာရှိုရန်ကုန်တိုင်း sorry အရှိမြောက်တိုင်းစစ်ဌာနချုပ်ကြီးထိုးစစ်ဆင်နိုင်တဲ့အခြေအနေပြည်ဦးလွင်ဆိုတဲ့စစ်တပ်အသင်းနှလုံးကိုထိုးစစ်ဆင်နိုင်ပြီးနောက်ချုပ်ကိုရတာတဲ့အခြေအနေရှမ်းမန်းစစ်စီရင်တဲ့ MPN PDF ကမတရားလို့ထီတော်မိုးလို့တောင်ပြုံးလို့ပင်လေကြီးလို့ပသိမ်ကြီးလို့ရောက်နေတဲ့အခြေအနေမှာတရုတ်ပြည်ရဲ့ပါတီနီလာကန်ကြောင့် MNDA နဲ့ TNL ဟာ၄ရက်ရပ်နားပါတယ်ဆိုတဲ့စီရေးရဩစာလွှမ်းမိုးမှုကိုတစ်ချက်ဖြစ်ပြတယ်MNDA နဲ့ TNL တရုတ်ပါတီနီလာကန်ကြောင့်ရက်တယ်ကျွန်တော်တို့ပါလို့ဘာလုပ်နိုင်လဲတော်လိုင်းကိုဥဆောင်နေတက်ဦးမှာငွေကြေးစီမံခန့်ခွဲရေးကအစဆောင်ရွက်နေပါတယ်ဆိုတော့အမျိုးသားညီညွတ်ရေးအစိုးရကဘာလုပ်နိုင်လဲဘာအဆင်သင့်ဖြစ်လဲဘယ်လိုကောက်တာပြန်ကစားမလဲရှင်းရှင်းပြောရရင်မင်းတို့အမျိုးသားညီညွတ်ရေးအစိုးရနဲ့တော်လိုင်းအင်အားစုတွေဘလောက်ပြတ်လဲဘလောက်တိကျတယ်မှုရှိတယ်ဘလောက်သွေးရှိတယ်လို့ပေးတုံးဆန်သွေးပေါင်ချိန်လိုက်တာဖြစ်ပါတယ်စာမိုးရဲ့စစ်တာဖြစ်ပါတယ်တဘောပေါ်ဆဆမတွက်ကြနိုင်ငါလူ။လာမယ့်ဇူလိုင်လလကုန်ကညီမနိုင်ငံကြီးတော်လိုင်းစီရေးအချိုးဝယ်ကြီးတခုဖြစ်လာနိုင်စရာအရေးအယောက်တွေတွေ့နေရမယ်။ NUG ဆိုတဲ့မြို့သားညီညွတ်ရေးအစိုးရအပါအဝင်ကျွန်တော်တို့တော်လိုင်းအင်အားစုအားလုံးကတရုတ်နိုင်ငံရဲ့တွေးတိုးဆန်းမှုကိုကျွန်တော်တို့ကတိတိကျကျပြက်ပြက်တာတာအင်ပြည့်အားပြည့်တဲ့ပြန်လည်တုံ့ပြန်နိုင်ဖို့အရေးကြီးပါတယ်။ဒါကြောင့်မို့ဒီတပွဲမှာနိုင်ငံစီအတွဲအဆက်နဲ့ကျွန်တော်တို့တော်လိုင်းရေးကိုအားဆက်တဲ့တရုတ်ရဲ့ policy ကစားပွဲကို
ကျွန်တော်တို့အားလုံးကကြကြလက်ကြတိတိကြကြယုံယုံကြည်ကြည်ခိုင်ခိုင်မာမာနဲ့ရက်တီပြဖို့အတွက်မြို့သားညီညွတ်ရေးအစိုးရတော်လိုင်းအင်အားစုနဲ့တကွကျွန်တော်အပေါ့အားလုံးအတူတကွရက်တီပြီးဒီတွေးတိုးဆမ်းမှုအားဆမ်းမှုကိုတုံ့ပြန်ကြဖို့လိုပါလိမ့်မယ်ဘလို့ကြကြလက်ကြတုံ့ပြန်ကြမလဲဆိုတာနီးတဲ့နေအကြံစီတွေအတွေးခေါ်ရေးထားပြီးခဲ့တရုတ်ဟာဆိုရင်တော့စီရေးကဟောစာလွှမ်းမှုလက်ရှိရှမ်းမန်းစစ်စင်ရေးတကူတော့10 20ပုံစစ်စင်ရေးကြီးပထမအဆင့်မြန်မာတိုင်းငံလုံးတိတ်တိတ်တုံတော့ဆစ်စင်ရေးကြီးကိုတိတ်ကနေချက်တော့တရုတ်လုံနိုင်ခဲ့ပြခဲ့ပြီနော်နံပါတ်1လက်ရှိရှင်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်ဒီထိုးစစ်ဆင်ထားတဲ့ဆစ်စင်ရေးကိုရက်ဆိုရက်လောက်အောင်လုံးပြလိုက်တယ်ဒါတရုတ်ဟာမင်းတို့အာဘောဥဆောင်နေတဲ့တပ်တွေဆိုတဲ့လူတွေကငါရက်ဆိုရက်ပဲဆိုတဲ့ကျွန်တော်တို့ပြောဆန်းတာပါအဲ့တော့ PDF တည်သူကာဝေးတက်တော့အပေါင်းနေတကွာကျွန်တော်တို့တော်လည်းမျိုးဆက်အတီးတီးအမျိုးသားညီညွတ်ရေးအစိုးရတော်တော်အတူတကွစကားလေးတော့ထက်လက်တွဲပြီးတုတ်ပြန်ရမယ်အခြေအနေရောက်လာပါမဟုတ်ရင်တရုတ်ကကျုံသွင်းတဲ့ကျုံနေကိုတရုတ်နဲ့ဆက်ကဆက်နဲ့ပေါင်းနေကျုံသွင်းကျုံနေကိုတရုတ်နဲ့ဆက်ကဆက်အာဆီယံလို့ပေါင်းပြီးသွင်းတဲ့ကျုံနေကိုကျွန်တော်တို့မျိုးတော်လည်းရေးခေါင်းငိုက်ဆိုင်ပြီးဝင်သွားရပါတယ်မပေါ်ကြပါဘူးဒါကြောင့်အတူတကွပူပေါင်းဆောင်ရွက်ရင်အတူတကွတုံ့ပြန်ရန်အမျိုးသားညီညွတ်ရေးအစိုးရကအစိုးရတရက်ကဲ့သို့သောကျင့်ဝတ်တိက္ခာများဖြင့်တော်လိုင်းအင်အားစုအားလုံးကိုစုစည်းဖို့ကျွန်တော်အဆိုပြုပါတယ်ကျွန်တော်တို့ကိုယ်တိုင်ပါဝင်ဖို့အစဉ်သင့်ရှိပါတယ်သို့တော့အတူပူးပေါင်းမယ်အတူပူးပေါင်းမယ်မင်းတို့လားငါပြောတာပဲလို့ငါခိုင်းတာလို့ငါပေးတာယူငါကြွေးတာစားတော့မရဘူးဒါတော့တစ်ချက်တတိပြုပါပါလိမ့်ယုံကြည်ချက်တွေအတွေးခေါ်ရင်အဖွဲ့စည်းတိုင်းလူပုဂ္ဂိုလ်တိုင်းရဲ့ယုံကြည်ချက်အတွေးခေါ်ရင်အတိမတ်ပြုလေးစားရပါလိမ့်မယ်။ညှိနှိုင်းပေါင်းဆက်ရပါလိမ့်မယ်။အတူတကွလက်တွဲပြီးအတန်တူဟန်တူအလန်တူနဲ့နိုင်ငံတကာနဲ့အိမ်ကြီးကြီးတွေကတွင်းနဲ့ကျုံးနဲ့ကိုမရောက်တော့အတူချင်းဆိုင်ကြရပါလိမ့်မယ်။တော်တော်နဲ့လိုရင်းနဲ့ကျွန်တော်ဒါပြောတာ။ဟုတ်တယ်။ကျွန်တော်ဒီနေ့ညီကုန်းချွတ်ပါမယ်။တော်တော်နဲ့လိုရင်းချစ်ချစ်မိမိပြောရရင်တကောင်းတဲ့အစ်စ်တွေမင်းမချောက်သေးပဲရိုက်ထုတ်လိုက်တဲ့အခြေအနေကိုကြည်ချင်းအားဖြင့်ဘန်ဒီမှာငွေကြေးလက်ပတ်မှုလုံးဝမရှိတော့ဘူးအနှံငွေတွေကိုပြန်မထုတ်ပေးနိုင်တော့ဘူးဆိုတာကိုတွေ့ရပါတယ်။ရှင်းတယ်တော့မြင်အောင်ကြည့်နော်။နံပါတ်1အဲ့ဒီထုတ်ပေးလိုက်တဲ့1000တန်တွေ1000တန်ပဲထုတ်ပေးတယ်9000နဲ့1000တန်မထုတ်ပေးဘူးဆိုတဲ့အခြေအနေကအကန့်မသိလို့အဲ့1000တန်တွေကိုတရားမဝင်ငွေကြေးအဖြစ်ကျင်ညာတယ်ဆိုရင်ဒီကဲ့သို့တုံ့ပြန်ကြမလဲ။နံပါတ်2လက်ရှိတရုတ်နဲ့နိုင်ငံအာဆီယံအစရှိတဲ့နိုင်ငံတွေရဲ့2020အခင်းချင်းမျိုးစီကိုတွန်းပို့နေပြီး2008အောက်ကလုပ်တဲ့ရွေးကောက်ပွဲကိုငါတို့လိုလားပါတယောင်ပြတဲ့သွေးတိုးဆမ်းမှုကိုကျွန်တော်တို့ခိုင်ခိုင်မာမာစတင်တုတ်ပြန်ကြရပါလိမ့်မယ်။ကျွန်တော်တို့ဘလောက်ညီလဲကျွန်တော်တို့ဘလောက်အင်အားရှိလဲကျွန်တော်တို့ဘလောက်ခိုင်ပါလဲဆိုတဲ့စာမွေးစစ်တာဖြစ်ပါလိမ့်မယ်။ဒါအင်မတန်ကြီးမားတဲ့အချိုးကွေးတရက်ဖြစ်လာပါလိမ့်မယ်။တတိကြီးကြီးထားပြီးဟန်ချက်ညီလက်တွဲပေါက်ဆက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အတူတော်လိုင်းအင်အားစုအပေါင်းအီအာအပေါင်းတစုတစည်းနဲ့ညီညီညွတ်ညွတ်နဲ့တရုတ်ကစီရေးဆိုင်ရာလွှမ်းမိုးဆက်ဖက်မှုနိုင်ငံရေးဆိုင်ရာလွှမ်းမိုးဆက်ဖက်မှုတရုတ်နဲ့ဆက်ကဆက်နဲ့ပေါင်းတဲ့ကစားပွဲကိုကျွန်တော်တို့ချက်ချွေးရပါတယ်အရေးကြီးတဲ့ကိစ္စမျိုးတို့တော့ပဲပြောရင်ဒီတပွဲဟာဒီကာလာလေးဒီဒီဇူလိုင်31ရက်နေ့နောက်ပိုင်းကိစ္စရက်ဟာကျွန်တော်တို့နိုင်ငံရေးစီရေးစီးပွားရေးပေါ်ကြီးမားတဲ့တက်ရောက်မှုအချိုးအခွင့်ဖြစ်မယ်ဆိုတာကိုတိတိကျကျပြောလို့ပြီးတပေါင်းတန်တွေတရားဝင်ငွေကြေးအဖြစ်ကြေညာနိုင်မကြေညာနိုင်သိမ့်နိုင်မသိမ့်နိုင်တရုတ်ရဲ့ policy ကစားပွဲနဲ့တရုတ်ရဲ့လိုလားချက်အာဆီယံရဲ့ထောင်ချောက်တရုတ်ရဲ့ကျုံးသွင်းမှုကိုကျွန်တော်တို့မြည်ခဲ့လို့တုတ်ပြန်ကြမလဲဆိုတာ comment မှာရေးထားပေးခဲ့မှုပြောရင်ဒီညတော့ဒီလောက်ပါအားလုံးကျေးဇူးတင်ပါဟုတ်ကဲ့ဒါတော့ဆရာလေးမြကျော်တုံ့တက်ထားတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်တုံ့တက်ချက်တွေလည်းအများကောင်းပါရဲ့နော်တကယ်လည်းစဉ်းကျင်စရာတွေသတိထားစရာတွေလည်းအများကြီးတွေ့ရပါရဲ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ကိုစီတင်ပြထားတဲ့သတင်းလေးကျွန်တော်တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ကဲမင်္ဂလာပါလို့ဒီနေ့ကျွန်တော်တင်ပြချင်တာဗာလဲဆိုတော့ Union Brother အဖွဲ့မှာလူငွေတလတ်တောင်ဝင်တဲ့ဝင်တဲ့အလူငွေတို့ပြောရင်ရှေးပါတယ်ဗျာတော်လှန်ရေးတော့ခွင့်ပြုဖို့ကြည်ဖို့ခက်ရှင်းရှင်းပဲပြောမယ်နော်အဲ့တော့အဲ့ဒီငွေတွေအားလုံးဟာအဖွဲ့အစည်းတွေကစုပြီးတော့လူတဲ့ငွေတွေနဲ့ကျွန်တော်မက်ဆန်ဂျာကနေလွှဲလာတဲ့ငွေတွေအဲ့တော့တဦးတယောက်ချင်းစီနံပါတ်ကိုပြောင်းရမယ်ကျွန်တော်ဒါကျွန်တော်ဘက်အချမ်းမှာထည့်ဝင်ထားတဲ့အလူရှင်တွေရဲ့နံပါတ်ပေါ့ရှင်တန်းပေါ့နော်အဖွဲ့အစည်းဆိုလဲအဖွဲ့အစည်းနံပါတ်ဒါကြောင့်မလို့ကျွန်တော်တို့ Union Brother ကိုထောက်ပံ့တဲ့လူတွေမှန်တယ်မြတ်
အခုလိုရှင်းနှန်းထွက်လာရင်ကိုနံမဲ့စီးရင်ကိုစစ်ပေးပါဆိုတာအဲ့ဒါပြောတာတဦးချင်းငွေကိုပြထားတယ်ရှင်းရင်ပြောရင်ပြဖြောင်လို့မရအောင်လို့အဲ့တော့ Union Brother ခေါင်းစဉ်အောက်ကိုတော်လှန်ရေးအတွက်ပါဝင်ပြီဆိုရင်ကိုငွေကိုကိုစစ်ပါအမည်မရှိဆိုတော့မှအမည်ရှိစရင်ရှိတယ်ဒါကျွန်တော်ပဲအချမ်းမှာပါဝင်နေထားတဲ့စရင်တွေပဲဖြစ်တယ်ဒါတော့ရှင်းအောင်လုပ်ပေးထားကြဟုတ်တယ်မလားအဲ့တော့ရှင်းရှင်းလေးပဲဘာလို့ဆိုတော့ကျွန်တော်တို့ဒီလိုရှင်းရှင်းလေးလုပ်ဖို့အတွက်အချိန်တွေပေးရတယ်အုံနောက်တွေအထောက်ခံရတယ်စရင်တွေမှတ်ကြတယ်ပြီးလို့ရှိရင်ငွေအဝင်အထွက်ကိုဘလောက်ဝင်လာတယ်ဘလောက်ထွက်တယ်အကုန်လုံးလုပ်ကြတယ်ဘာကြောင့်လုပ်လဲဆိုတော့အပြောမခံနိုင်ဘူးကျွန်တော်တို့တော်လှန်ရေးလုပ်နေတယ်ဆိုတာအောင်မြင်ခြင်းနဲ့စိတ်နဲ့ပဲလုပ်နေတာအဲ့တော့အဲ့ဒီပုံမှာလည်းအကျိုးအမြတ်ကျွန်တော်တို့ဒီတော်လှန်ရေးကငွေကိုအကျိုးအမြတ်ရှာပြီးတော့မလုပ်သလိုလာပြောတာလည်းမခံနိုင်တဲ့အတွက်အခုလိုစဉ်းစားစရာလုပ်ပေးတယ်နောက်တစ်ခုကထဲဝင်ကြတဲ့ဒူတွေကကိုယ်ထဲဝင်လိုက်တဲ့ငွေဘလောက်ရတယ်ဘယ်ဟုတ်သွားတယ်ဆိုတာကိုတိကျင်ကြတယ်အဲ့တော့ဒါအခုဒီမှာဆိုရင်ဒါကျွန်တော်စရင်ပြီးသွားပြီနော်ကိုမိုင်ကယ်ဘက်အချမ်းကစရင်နော်လက်ရှိကိုမိုင်ကယ်လက်မခံနိုင်တော့ကိုမိုင်ကယ်မိမနဲ့သူ့တပည့်တွေလက်ခံပေးထားတယ်ဒါသူ့ရှိရစရင်သူ့ရှိရစရင်ပြီးလို့ရှိရင်ဒါကျွန်တော်ပြန်လဲချထားတဲ့အဖွဲ့စည်းတွေစရင်ဒီတလအတွင်းမှာကျွန်တော်တို့ Union ဗရာအဖွဲ့ကပြန်ချထားတဲ့စရင်နော်ပြန်ချထားတဲ့စရင်ပြီးလို့ရှိရင်ဒါကတော့ကျွန်တော်နောက်ဆုံးရှင်းတန်းတိကျလို့ရှိမှာဘလောက်တုံးလိုက်တယ်ရတဲ့ငွေအားလုံး၈လကျန်ငွေဘလောက်ရတဲ့ငွေအားလုံးနှစ်ခုပေါင်းပြီးလို့ရှိရင်ပြန်ချလိုက်တဲ့အဖွဲ့စည်းနှုတ်ပြီးလို့ရှိရင်ကျန်ငွေလက်ကျန်ငွေဘလောက်ဆိုတာအားလုံးတို့မှာရှင်းတန်းထဲမှာပါပြီးသားအဲ့တော့ဒါဟာဘာလဲဆိုတော့ကျွန်တော်တို့ Union Brother ရဲ့တလတာရတဲ့ငွေနဲ့ပြန်လဲချတဲ့ငွေเนาะဒါအခုမှကျွန်တော်တို့ဒီရှင်းတန်းမျိုးကိုလုပ်ပေးတာမဟုတ်ပါဘူးလစဉ်လတိုင်း Union Brother စတင်အဖွဲ့စည်းတွေဒီနေ့အထိ last တိုင်းရဲ့စရင်စနေရက်ကနေ25ရက်အတွင်းဂျားထဲမှာတရရက်ကျွန်တော်တို့မှီအောင်တော့လုပ်ပေးပါတယ်။နော်အဲ့ဒါကို Union Brother ပိတ်ထဲမှာလစဉ်တိုင်းရဲ့အလုံးဝရှိပါတယ်။ဒါကြောင့်မို့လို့နော်ဖုတ်ခွေးတွေဘောမတွေကျွန်တော်တို့ထဲမှာလာလာပြီးဟောင်းနေလို့ရှိရင်တခုံးမပြန်မေးရင်မင်းဘယ်လကကူညီထားတာရှိတယ်။ရှိလားအထောက်ထားလာပြပါကျွန်တော်တို့ပိတ်ထဲမှာရှာပေးရမယ်။နာမည်စင်းကျင်းနေပါလား။နော်တော်လိုင်းနဲ့ပတ်သက်လို့အဲ့ဒါလိုစနေတကျဖြစ်အောင်လုပ်ပေးထားတယ်ဆိုတာတော်လိုင်းရောအောင်မြင်စေချင်တဲ့စိတ်နဲ့မို့လို့ဒီစင်းစင်းရည်မှမပဲနဲ့ရကျင်တော့ရပြီးလို့ရှိရင်ရောဟဲ့ငါဘယ်အခွက်တွေချပေးလိုက်ပြီးလောက်ရတာပေါ့ကျွန်တော်ဟုတ်တယ်မလားဒါပေမဲ့ခုနကပြောသလိုလူတဲ့လူတွေပါဝင်ထားတဲ့လူတွေအနေနဲ့ရှင်းရှင်းလင်းလင်းတိတိကျကျဖြစ်နေအောင်တာဝန်စူးစမ်းပေးရမှာကျွန်တော်ထောက်ဖို့ပဲတာဝန်ပဲဒါကြောင့်မလို့ဒီပေါ်မှာကျွန်တော်တို့အပြည့်အဝလုပ်ပေးထားတာဖြစ်ပါတယ်เนาะအဲ့တော့ဒီစရင်တွေကအလွတ်လူတဲ့စရင်တွေဒီနေရာမှာလူခဲ့တဲ့ပါဝင်ထားတဲ့လူတွေကိုရောအဖွဲ့စည်းတွေအားလုံးကိုကျွန်တော်မြေသာရက်ခံကျင်တာတစ်ခုရှိတယ်ကျွန်တော်တို့ကဒီအတိုင်းဒီလောက်တိကျလုပ်ထားတာအားမရသေးဘူးနောက်ထပ်ဒီထက်ထပ်ပြီးတော့စနစ်ကျတဲ့အရာကိုတွားတင်တယ်အဲ့တော့ကျွန်တော်တို့စူးစမ်းနေအဲ့ဒါဘာလဲဆိုတော့ PSD 200နံကိစ္စတလောက်200ပုံမှန်ထည့်ဝါကြမယ်လူပြောက်ကိုအဲ့ဒီရရတဲ့ငွေအားလုံးရဲ့80ရာခိုင်နှုန်းကိုအခုလိုပြည်တွင်းကိုပြန်ပို့မယ်30ရာခိုင်နှုန်းကိုကြတော့အဲ့ဒီထက်ဝင်ထားတဲ့ member ဝင်တွေကတခုခုအကူအညီလိုအပ်လာရင်ပြန်လဲအတုံးပြုပြီးကူညီပေးမယ် budget အဖြစ်ထားမယ်အစီအစဉ်အဲ့ဒီအစီအစဉ်ကိုလည်းကျွန်တော်တို့အခုကူးပြောင်းနေတယ်။ဘာဖြစ်လို့ဆိုတော့အခုလိုအလွတ်လူတဲ့စရင်ကတဖြည်းဖြည်းနဲ့နဲလာပြီးတော့ဟိုဘက်200နံဘက်အချမ်းမှာအင်အားကောင်းလာပြီးတော့ဟို200နံဘက်အချမ်းကိုကူးပြောင်းသွားခြင်းတယ်။ဒီဘက်ကစရင်နောက်ဒီဘက်မှာလူရဲလူမရှိတော့ဘူးပေါ့။ဟိုဘက်တယောက်200ပုံမှန်တွားတဲ့စနစ်မျိုးပဲလိုချင်တယ်။အခုဒီစရင်ထဲမှာဆိုအားလုံးတွေ့ရတိုင်းပဲ။ဟိုလည်းပေါ်တာပေါ့နော်။နော်။အနည်းဆုံးက900ထည့်တဲ့လူများပါလေ။တထောင်ထည့်တဲ့900ထည့်တဲ့အဖွဲ့စည်းတွေဆိုတောင်းတဲ့ချီတယ်။အဲ့တော့ကျွန်တော်တို့ကအဲ့လိုတယောက်ထည့်900တထောင်ထည့်တာထည့်ကိုတယောက်ကို200ထည့်လူတယောက်ကိုတထောင်ထဲမဲ့စားလူ9ယောက်တထောင်ထဲတာကိုကျွန်တော်တို့ဖြစ်စေခြင်းဘာဖြစ်လို့လဲတော်လန်ရေးဘယ်တော့ပြီးမလဲဆိုတော့ကျွန်တော်တို့မတိဘူးဟုတ်တယ်နိုင်လာလာမှန်တယ်ကျွန်တော်ဘက်အင်အားတားလာတာမှန်တယ်အဲ့တော့တော်လန်ရေးဘယ်တော့ပြီးငါတို့ပြည်သူတွေကိုငြိမ်နှံ့ရမယ်ဆိုတဲ့ဟာကိုကျွန်တော်လိုချင်တယ်ဒါကြောင့်မို့လို့တယောက်ထဲတထောင်ထဲရင်နောက်လက်ထဲနိုင်ခြင်းမထဲနိုင်အဲ့တော့တယောက်ကို200ထဲကြမယ်လူဦးရေတကယ်များလိုက်200ထဲအောင်ထပ်လျှော့လို့ရတယ်နော်အဲ့ဒီ PSC network လောက်တယ်ဆိုတာအဲ့ဒီစနစ်ကိုကူးပြောင်းတာဒါကြောင့်မလို့ဒီပေါ်မှာလဲကျွန်တော်အားလုံးပြောချင်တာကအလွတ်ဒီတိုင်းလူနေကြမဲ့စာရင် PSC network ထဲကိုဝင်ကြပါအခုဝင်ကျင်တဲ့လူတွေအနေနဲ့ PSC pay messenger ကနေဆက်သွယ်လို့ရပါတယ်နော်အဲ့တော့လက်ရှိအခုကျွန်တော်ရုံထဲမှာကျွန်တော်ပြမယ်ဒါမှ PSC ကိုဘယ်လိုလုပ်နေကြတယ်ဆိုတာကိုအားလုံးမြင်အောင်ကျွန်တော်ပြပေးမယ်ကဒမဒါကတော့ဒီမှာဒီဘက်ကပေါ့နော် PSC နဲ့ပတ်သက်တဲ့ဗီဒီယိုတွေအထစ်လုပ်တယ်ဗီဒီယိုရိုက်ကူးရေးတွေအတွက်ဒီမှာအဓိကတာဝန်ယူထားတဲ့ကိုတက်နောင်နော်ကိုတက်နောင်ကနေဒီမှာဒါဒီဘက်မှာလုပ်နေကြတာအဲ့တော့ဒီဘက်မှာဒီဘက်မှာဗာလဲဆိုတော့ဒါကတော့ဒါစရေးမတွေဒီစရေးမတွေတောင်းဝင်ရဗာလဲဆိုတော့ပေမက်ဆန်ဂျာကနေငွေလွှဲလာတဲ့လူတွေစရင်ပြီးလို့ရှိရင်ငွေဘယ်လိုလွှဲလာတယ်ကိုယ်ပိုင်နံပါတ်ဘယ်လောက်ကငွေလွှဲလာတယ်ပြီးလို့ရှိရင်အတစ်ထပ်ဝင်ခြင်းတဲ့လူတွေကိုဖောင်နေလက်ခံပေးတဲ့ကိစ္စတွေဒါတွေကိုသူတို့ကအဓိကတောင်းဝင်ယူပေးတယ်သူတို့တောင်းဝင်ကအဲ့ဒီစရင်လက်ခံတဲ့တောင်းဝင်နော်ဒီမှာဆိုတော့ဒါစရင်အင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုဒါစရင်ဘက်ကနေ
ကိုဆက်ကတာဝန်ယူပေးထားတာနော်အခုဆိုရင်ဒါ PSC မန်ပန်အင်ဂျီတွေတမှာပို့နေတာကုန်းနေပြီဒါဒီမှာဆိုကွန်ပျူတာမှာ2ယောက်ကြံနေတယ်ဒီမှာစရင်ဂိုင်1ယောက်ကြံနေတယ်စရင်ဂိုင်ကသူ့အချိန်ပြည့်သွားတဲ့အတွက်ရုံစင်းသွားပြီဖြစ်တယ်အခုကျွန်တော်9နိုင်ခွဲနေပြီသူက9နိုင်အထိပဲတာဝန်ရှိတယ်ဒီဘက်ကလူတွေကတော့မပြန်နေတာစရင်မအပ်ကနေလို့ကျွန်တော်အခုဒီဘက်မှာဆိုရင် website ထိန်းသိမ်းထားတဲ့ကွန်ပျူတာ100ရှိတယ်ဒါစရင်ဂိုင်ရဲ့ကွန်ပျူတာတွေဒါအလုံးစရင်အင်းအတိအကျနဲ့လုပ်ထားတာကျွန်တော်တို့နောက်ပြီးလို့ရှိရင်ဒီမှာကိုစီကတော့သိစိတ်ကိုပြတယ်မန်ပါဝင်တွေဖောင်းနေနော်မမဝင်တဲ့ဖောင်တွေကိုကျွန်တော်တို့ဗျံပဒံထားတာမဟုတ်ပါဘူးတယောက်ကအချက်လက်ကိုနောက်တယောက်လည်းပြည်စရာအကြောင်းမရှိဘူးသူတို့ကျွန်တော်တို့ဒီလိုမျိုးဖိုင်နေနဲ့တင်းထားတာဖြစ်တယ်အဲ့ဒီဖိုင်ပုံမှာကွန်ပျူတာထဲမှာကျွန်တော်တို့စရင်ထည့်ထားတာအဲ့တော့ဒါအားလုံးတိအောင်တို့ချွေကြကြောက်လို့ပြောပြတာနော်အကုန်လုံးသူစရင်အင်းနဲ့တူတာဒါတော့ဟိုမှာကတ်ထုတ်ဆက်ပေါ့နော်ကျွန်တော်တို့ကတ်ကိုဒီဆက်မျိုးနဲ့ထုတ်ပေးတာပါအဲ့တော့နောက်တစ်ခုကဒီမှာကျွန်တော်တို့ဒါကတ်ထွက်ပြီးသားတွေသူတို့ကတ်မျိုးတွေဒီမှာကျွန်တော်တို့ကတ်တွေနော်เออธรรมะที่ดาถั่วปี้ด้าดิถั่วปี้ด้ากัดดิดูปုံสันမျိုးကျွန်တော်တို့ထုတ်ပေးထားတာပါဒါပုံนี้တော့ကျွန်တော်မပြတူတူซีรีส์ดูธรรมะဆိုရင်ကိုယ်ပိုင်နာမည့်10,000ကနေကိုယ်ပိုင်နာမည့်10,000နဲ့999အထိဆိုဒီအကန့်ဒီအကန့်နဲ့ဒါကိုယ်ပိုင်နာမည့်ထွက်ပီးด้าดิအဲ့တော့အရှိကဒီလူတွေဆိုရင်6လကျော်5လထည့်ပြီးด้าလူတွေဖြစ်နေပြီเนาะအဲ့လိုမျိုးကျွန်တော်စည်ရင်းစရားနဲ့လုတ်ပေးထားတာပါပြီးလို့ရှိရင်ညနေဆောင်ရင်ကျွန်တော်တို့စည်ရင်းမတွေကအခုလိုမျိုးပေထဲမှာပတ်စံလာလွှဲတဲ့လူတွေစလစ်ကိုဒီလိုမျိုးစည်ရင်းနဲ့ထည့်ပြီးတော့ကျွန်တော်တို့အက်ကတာပါตุ๊สะลิ้นเนี่ยตู่เออลูเนี่ยบลาวရှိတယ်အားလုံးဘလောက်ရတယ်ဆိုတာအကုန်လုံးစနစ်တကျလုတ်ပေးထားတာပါเนาะဒီမှာဒါကျွန်တော်ပြီးလို့ရှင်ကျွန်တော်လက်ခံပြီးတော့လက်မှတ်ထိုးပေးရမယ်ဒီစင်းရင်းတွေကိုကွန်ပျူတာထဲပြန်တွင်းတာပါအဲ့တော့ဒါကြုံလို့ကျွန်တော်ရှင်းပြတာအဲ့တော့ PSC ဆိုတာကျွန်တော်တို့အဲ့လိုမျိုးစနစ်တကျဖြစ်အောင်လုပ်ထားတာဘလောက်ထိကျွန်တော်ရည်ရွယ်ထားလဲဆိုရင် time မှာကျွန်တော်တို့အရင်လုတ်ပြမယ်ဒီစနစ်အောင်မြင်သွားပြီလေဆိုလူ1000စုမီတာနဲ့တလောက်30တိတိကျွန်တော်တို့နိုင်ငံအတွက်ရှာပေးနိုင်တယ်အဲ့ဒီတိန်း20ရေက80ရာခိုင်နှုန်း16တိန်းကိုပြည်တွင်းပို့နိုင်မယ်။ကြံတဲ့6တိန်း30ရာခိုင်နှုန်း6တိန်းကိုအဲ့ဒီမန်ပါဝင်နေတဲ့အခုကူညီဖြစ်လာမှာဆိုရင်ကျွန်တော်တို့ကအဲ့ဒီ budget တွေနဲ့အတုံးပြူနိုင်မယ်။အလုံးတမကူညီစောက်ချောင်ရဲ့အဖွဲ့တွေအခုဆိုရင်တို့နီးတို့ဟန်နဲ့တို့မှာ budget မရှိဘဲနဲ့တို့နိုင်တော့ကူညီနေရတယ်။ကျွန်တော်တို့ဒီစနစ်အောင်မြင်သွားမှာဆိုရင်အဲ့ဒီကရတဲ့30ရာခိုင်နှုန်းတွေကအလုံးတမကူညီစောက်ချောင်ရဲ့အဖွဲ့တွေကိုကျွန်တော်တို့တွေရန်ပုံငွေထောက်ပံ့နိုင်မယ်။အဲ့တော့အလုံးတမကူညီစောက်ချောင်ရဲ့အနေနဲ့ရတယ်ဒီပတ်ရောက်ကျွန်တော်နိုင်ငံသားတွေကိုပိုကူညီလာနိုင်မယ်။အဲ့တော့လူတယောက်ကို200ဆိုတာဘာမှမဟုတ်တလားထိုင်းဖက်ငွေ200နော်အဲ့တော့ထိုင်းမှာဒီစနစ်အောင်မြင်ပြီဟဲ့ဆိုရင်ကျွန်တော်တို့မလေးရှားစင်ကာပူဂျပန်စသဖြင့်အခြားဒီပတ်နိုင်ငံတွေမှာလည်းဒီလိုမျိုးလိုက်လုပ်ကြမယ်အဲ့မှာနိုင်ငံမှာရှိတဲ့နော်ကျွန်တော်အင်အားစုတွေကလည်းဥဆောင်ပြီးတို့လုပ်ကြမယ်ဆိုရင်နိုင်ငံတိုင်းဒီစနစ်ကိုအောင်မြင်ကြည့်ကျွန်တော်တို့တော်နိုင်ရင်ဘယ်နှစ်တိုက်ပြည်သူတွေကကျွန်တော်တို့ရဲဘော်တွေဘယ်နှစ်တိုက်လဲကြိုက်တဲ့လောက်တိုက်ကျွန်တော်တို့ဒီဘရောက်နေသူတို့အတွက်လောင်းငှအောင်လက်နဲ့လာကြည့်ကြကျွန်တော်တို့စနစ်တကယ်ကောင်းတော့ဒါတော့နော်တကယ်ကောင်းတဲ့အစီအစဉ်လေးပါဒါကြောင့်မလို့အားလုံးအင်အားစုတွေကိုလည်းဖိတ်ခေါ်ပါတယ်ဒီအစီအစဉ်လေးပေါ်မှာပူးပေါင်းပေးကြပါနော်ထဲဝင်ကြတဲ့မိဘပြည်သူတွေကိုလည်းတိုက်တွန်းလိုတာကအလွတ်ဒီတိုင်းမလူကြပါနဲ့နော်ကျွန်တော်တို့အခွက်ထဲမှာအလွတ်လူနေတွေရှိလို့အလွတ်ဒီတိုင်းမလူပါနဲ့ဒီ PSC network ထဲကိုဝင်ထားပါကိုယ့်အတွက်လည်းကောင်းမယ်တိုင်းပြည်အတွက်လည်းကောင်းမယ်အလွတ်ဒီတိုင်းလူနေတဲ့လူတယောက်ကလှစင်တော့လူနေတယ်တလားတထောင်နဲ့တကယ်ကပလိတ်ဖမ်းကတိမယ်ကိုစီရေကူညီပါအောင်ဆိုကျွန်တော်ကဒီကြည်ဘိုးတွေကိုတွားပြီးတော့အတုံးပြူပြီးတော့အလုပ်တမိုင်းတွားကူညီပေးလို့မရဘူးဒီသဘောတရားတွေရှိတယ်အဲ့တော့ PSC တဲ့ဝင်ထားမယ်တလတ်1000ထက်စရာလည်းမလိုဘူး200ပဲเนาะ200နဲ့ပို့ထက်လို့မရဘာလို့ဆိုဝင်ငါတွေ့တဲ့အချိန်စလစ်တွေကျွန်တော်ဆွဲရတယ်အဲ့တော့အဲ့ဒီငွေနဲ့ဆိုရင်ကျွန်တော်တို့တခုအခက်ခဲဖြစ်လာတယ်အကူညီတောင်းဝန်ရှိတယ်เนาะဒါကြောင့်မလို့အခုဒါ Union ဘရန်ရဲ့ရှင်းသန်းကိုထုတ်ပြန်ရင်းနဲ့ဒီ PSC အကြောင်းလေးကိုကျွန်တော်တခါတည်းကြင်ညာပေးတာဖြစ်ပါတယ်နော်အဲ့တော့ပါဝင်ခြင်းတဲ့လူတွေ PSD ပေမက်ဆန်ဂျာကနေဆက်သွယ်ပေးပါဒါမှကျွန်တော်ပေပုံပြထားတဲ့ follower ကိုကြည့်ပါနော်ဒီတိမပါတဲ့ follower ဥယျာဉ်ကိုကြည့်ပါအဲ့ဒီပေမက်ဆန်ဂျာကနေဖွဲ့ဝင်ခြင်းလို့ပါသွားပြီးဆက်သွယ်လို့ရှိရင်ရပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ကိုစီတဲ့ဆရာလူမျိုးကျော်ရဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်ခင်ဗျာဆရာလူမျိုးကျော်တင်ဆက်ခဲ့တဲ့ဗီဒီယိုလည်းတော်တော်ကောင်းပါတယ်နော်သူရဲ့သုံးသက်ချက်တွေတော်တော်လေးကိုစဉ်းစားစရာတွေအများကြီးပါပါတယ်နော်အဲ့တော့ new online ကလည်းအောင်မြင်မှုတွေရရှိသည့် need to ပေါ့နော်ဆက်လက်ပြီးတွားဖို့ဆိုရင်တကယ်ပဲကိုစီတို့လိုမျိုးပေါ့နော် PSD network လိုမျိုးပေါ့နော် PSD ထောက်ပို့တဲ့အစီအစဉ်ကောင်းတွေလိုအပ်ပါတယ်နော်အဲ့တော့ဒီနေ့မှာတင်ဆက်ခဲ့တဲ့ဗီဒီယိုတွေအစအဆုံးကြည့်ပြည့်သူရောက်စံကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြာရင်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်